လာပါရှင်မြစ်ချနာသတင်းချန်နယ်ရဲ့ TV News အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့နိုဝင်ဘာလ6ရက်နေ့နောက်ဆုံးရကချင်ပြည်နယ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြစ်ချနာသတင်းချန်နယ်စာဆောင်ကိုတစ်လနဲ့ချိန်ပုံမှန်ထုတ်ဝေနေပြီဖြစ်လို့စာပေအယောင်ဆိုင်တွေနဲ့လက်ပွေရောက်ချတဲ့သူတွေစီမှာဝယ်ယူဖတ်ရှုနိုင်ပါပြီစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကြော်ညာထည့်သွင်းခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 3994000313 ကိုဆက်သွယ်ဆုံးစားနိုင်ပါတယ်တန်ဟာဆိုရင်အစစ်မြစ် natural spring water နဲ့အာအိုတောက်ရည်တန်ဆိုပြီးနှမျိုးထုတ်လုပ်ထားပါတယ်ခါကာဘိုရာစီတောက်ရည်တန်ကိုအိုဇုန်စနစ်ဆက်ကြီးများနဲ့အစင်းဆက်တန့်စင်ထားပြီးဒီအတွင်းမှာပါဝင်တဲ့ယောဂါပိုးမွားတွေကို69ရာခိုင်နှုန်းတန့်စင်ပေးထားတာဖြစ်ပါတယ်ဘူးဒီဇိုင်းတွေတော့အရင်ကထုတ်လုပ်ထားတဲ့20လီတာ30လီတာနဲ့5လီတာအပြင် 0.33 0.55 နဲ့1လီတာဆိုပြီးဒီဇိုင်းအသစ်၃မျိုးကိုထပ်မံထုတ်လုပ်လိုက်ပါတယ်။ထူးခြားချက်အနေနဲ့ကတော့ရေတန့်ဘူးကြီးတွေမှာခဲလွန်ရောင်ခြည်ထိတွေ့မှုကိုကာကွယ်နိုင်ရန်အတွက်ဘူးတွေမှာဖုံးစွတ်ပြီးစနစ်တကျပို့ဆောင်ပေးပါတယ်။အင်တန်ရရောက်ဝန်ဆောင်မှုတွေပေးတဲ့အပြင်ဝယ်ယူမှုအရေးအတွက်ပုံမူတည်ပြီး FOC စနစ်ကိုပါထည့်သွင်းထားပါတယ်။ခါကာဘိုရာစီတောက်ရေတန့်ဟာဆိုရင်ဈေးနှုန်းချိုတာတဲ့အပြင် FDA ထောက်ခံချက်ကိုအခိုင်အမာရရှိထားတဲ့တောက်ရေတန့်ဖြစ်တဲ့အတွက်လူကြီးမရဲ့ကျန်းမာရေးကိုလုံးဝအာမခံပါတယ်။ခကာဘိုရာစီပထမဦးဆုံးအနေနဲ့ကြိုတင်မေးပေးခွင့်ရှိသူတွေအနေနဲ့ဝရကောက်ပွဲမကျင်းပမီနေရအလိုမှာတက်တဲ့အထောက်အထားပြပြီးဆန္ဒမေးပေးနေကြတဲ့အကြောင်းကိုနူးမိုင်နဲ့နူးနူးချာကအခုလိုပဲတင်ဆက်ပေးထားပါဗျာရွေးကောက်ပွဲမကျင်းပမီနေရအလိုမှာကြိုတင်မေးပေးခွင့်ရှိသူတွေအနေနဲ့ခိုင်လုံတဲ့အထောက်အထားပြပြီးစာတင်ဆန္ဒမေးပေးနေကြပြီပဲဖြစ်ပါတယ်နိုဝင်ဘာလ10ရက်နေ့မှာကြာရောက်မဲ့အထွေထွေရွေးကောက်ပွဲမှာတာရင်းနာရေးကိစ္စမေယုံတာဝန်ကျဆရာဆရာမတွေဝန်ထမ်းတွေအနေနဲ့တဆိုင်ရာဌာနကနေခိုင်လုံတဲ့အထောက်အထားတွေယူပြီးကြိုတင်ဆန္ဒမေးထိနိုင်တယ်လို့ဘီနေရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရွေးကောက်ပွဲအရာရှိဦးထွန်းအောင်ခိုင်ကပြောပါတယ်ခိုင်လုံတဲ့အကြောင်းပြချက်နဲ့ရွေးကောက်ပွဲနေ့မှာမဲလာမပေးနိုင်မှုဆိုတဲ့သူတွေကိုခွင့်ပြုတဲ့ရက်ဖြစ်တယ်ဝန်ထမ်းတွေခီးသွားကြရှိတဲ့ဆိုရင် MO ပြမယ်ဆိုင်ရာဌာနအနေပြီးဒီဝန်ထမ်းတွေရွေးကောက်ပွဲနေ့မှာတာဝန်နဲ့တချင်တခြားတဲ့နေရာကိုရောက်နေမှာဖြစ်တဲ့အတွက်ကြိုတင်မဲ့ပေးခွင့်ပြုပါဆိုတဲ့အကြောင်းကြားပတ်သက်ပါမည်သူမဆိုခိုင်လုံတဲ့အထောက်အထားပါမှပဲကြိုတင်မဲ့ပေးခွင့်ရှိမယ်ဒီကနေ့ကြိုတင်မဲလာရောက်မေးပေးခဲ့ကြတဲ့အမေစနာချင်းအချို့ကမိချနာတင်ကြတယ်ကိုအခုလိုပြောပါတယ်အမကတော့ဗလာနေ့ရက်စာပြရတော့ဒီရက်ကွက်ကပေါ့နော်ဒါပေမဲ့အမဒီတာဝန်ကြတာဒီတခြားတောင်းမှတာဝန်ကြတယ်ဒီရက်ကတော့ပြင်ရှင်းနေမှာအမကမင်းရုံတာဝန်ကိုထပ်ဆောင်ရမှာဆိုကြောင့်ကြိုတင်မဲလာရောက်အာလုပ်ငန်းပေါ့နော်အလုပ်ကိစ္စတစ်ခုအနေနဲ့ခီးထွေးရမှာမလို့ပေါ့နော်အဲကျွတ်တင်မဲလာပေးခြင်းဖြစ်တယ်ဘာကြောင့်လဲဆိုတော့ကိုယ်နိုင်ငံသားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်နိုင်ငံသားတယောက်အနေနဲ့အဲမိထည့်ခြင်းအဖြစ်တာဝန်ကျေခြင်းလို့ပေါ့နော်အဲလာရောက်အဲဒီကျွတ်တင်မဲကိုလာထည့်ခြင်းဖြစ်ပါတယ်လို့ဆင်မရအခုအာရှင်းရင်းမှာဆိုရင်ဆင်မရလေမေယုံမှာဆောက်ရမှာဖြစ်တယ်လေနိုင်ငံရဲ့တာဝန်ပေးအပ်တာကြီးလှုပ်ဆောင်ရမှာအတွက်ကြောင့်အတူတူကျွတ်တင်မဲလာပေးတာဖြစ်တယ်ကျွတ်တင်မဲထည့်သွင်းတာတွေကိုအော်တိုဘာလ29ရက်နေ့ကနေနိုဝင်ဘာလ5ရက်နေ့ထိတစ်ချိန်မကျင်းပမီနေရဲ့အလိုမှာတစ်ချိန်ပြုလုပ်နေတာဖြစ်ပြီး2020အထွေထွေရွေးကောက်ပွဲကိုတော့လာမယ့်နိုဝင်ဘာလ10ရက်နေ့တနင်္ဂနွေနေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေကကိုယ်စားလှယ်လောင်းနေရဲ့မေးစစ်စည်းရုံးခွင့်ဟာဒီကနေ့ည12နာရီမှာကုန်ဆုံးမှာဖြစ်ပါတယ်။တရင်အပြည့်အစုံကိုတော့ရိုဆန်ကတင်ဆက်ပေးမှာပါ။ဒီကနေ့နိုဝင်ဘာလ6ရက်နေ့ဟာဆိုရင်2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမဲ့
နိုင်ငံရေးပါတီတွေလွှတ်တော်ကိုယ်စားလှယ်လောင်းတွေမဲဆွယ်စီရင်ရမယ်နောက်ဆုံးနေပဲဖြစ်ပါတယ်ဒီကနေ့ည12နာရီတတိမှာဆိုရင်တရားဝင်ခွင့်ပြုထားတဲ့မဲဆွယ်စီရင်ရေးကာလကုန်ဆုံးမှာပဲဖြစ်ပါတယ်ရွေးကောက်ပွဲတင်ငင်အေဂျင့်စွာကျင်းပနိုင်ဖို့နဲ့မဲဆန္ဒရှင်ပြည်သူတွေလွတ်လပ်စွာဆန္ဒပြုနိုင်ဖို့အတွက်ရွေးကောက်ပွဲဝင်ရောက်ရှင်ပြန်ကြမဲ့နိုင်ငံရေးပါတီတွေလွှတ်တော်ကိုယ်စားလှယ်လောင်းတွေရွေးကောက်ပွဲကိုယ်စားလှယ်တွေအနေနဲ့ရွေးကောက်ပွဲဆိုင်ရာစုဝေးဟောပြောတာတွေမဲဆွယ်တာတွေကိုဒီကနေ့ကနေစတင်ညနာရမှာဖြစ်ပြီးလူမှုကွန်ရက် website တွေနဲ့ Facebook စာမျက်နှာတွေကနေလည်းမဲဆွယ်စည်းရုံးရရောက်တဲ့ post များအကြောင်းအရာများလွှင့်တင်ခြင်းမပြုဖို့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါကြောင့်ကချင်ပြည်နယ်အတွင်းကနိုင်ငံရေးပါတီတွေလွှတ်တော်ကိုယ်စားလှယ်လောင်းတွေနဲ့ရွေးကောက်ပွဲကိုယ်စားလှယ်တွေအနေနဲ့မဲဆွယ်စည်းရုံးချင်းဆိုင်ရာလုပ်ငန်းတွေကိုရပ်နားတာအပြင်စိုက်ထူထားတဲ့ပါတီဆိုင်ပုတ်တွေကိုပါဖျောက်သိမ်းရမှာဖြစ်ပါတယ်။တမတ်ထားတဲ့စီကံချက်တွေအတိုင်းလိုက်နာကြဖို့ပြည်내ရွေးကောက်ပွဲကော်မရှင်အရာရှိဦးထွန်းအောင်ခိုင်ကအခုလိုတတိပေးပြောဆိုထားပါဗျာ Yes ဒီည7နာရီဆိုရင်ညီကုန်းချုပ်တော့ပြင်ကိုဆိုင်ဖို့ကိုချုပ်တော့မဖြုံလို့ရှိလို့ရှိရင်စီပင်ရဖြုတ်သိမ်းမယ်ကုန်ကြမ်းဈေးကိုသက်ဆိုင်ပါတီရကြက်ခံထုတ်ပြန်ထားတဲ့အချက်တွေကိုလိုက်နာမှုမရှိပါကတတိပေးတာတွေအပြင်သက်ဆိုင်ရာရွေးကောက်ပွဲဥပဒေတည်ဆဲဥပဒေတွေနဲ့ပါအရေးယူသွားမှာဖြစ်တယ်လို့ဦးထွန်းအောင်ခိုင်ကဆက်လက်ပြောပါတယ်ဘာတွေနဲ့ယူလဲဆိုတဲ့အခါကျတော့သူရွေးကောက်ပွဲဥပဒေနဲ့ပေါ့နော်သတ်မှတ်ထားတဲ့ဥစ္စာကိုမလိုက်နာမှုမရှိဘူးဆိုလို့ရင်ရွေးကောက်ပွဲဥပဒေနဲ့လုပ်မယ်နဲ့အဲရေးယူလို့ရတဲ့ဥစ္စာကိုရွေးကောက်ပွဲဥပဒေနဲ့ရေးယူမယ်တည်ဆဲဥပဒေဘက်ကသွားလို့ရတဲ့ဥစ္စာကိုတည်ဆဲဥပဒေနဲ့သွားမယ်ပေါ့ကွာသတိပေးတဲ့ဥစ္စာလောက်ဆိုရင်တော့သတိပေးမယ်အဲတစ်ချိန်ပေးမယ်နှစ်ချိန်ပေးမယ်ပေါ့စသဖြင့်ပေါ့နော်ဟိုပြည့်ရဲ့လုံအတိုင်းအတာပေါ်မူတည်ပြီးတော့ဒါပြောင်းရွေးကောက်ပွဲကော်မတီကသုံးချက်ပြီးလုပ်မှာပေါ့ဟုတ်ပလား2020အထွေထွေရွေးကောက်ပွဲမှာကချင်ပြည်နယ်အတွင်းဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီ18ပါတီရှိပြီးတတိပုဂ္ဂလကိုယ်စားလှယ်လောင်းစုစုပေါင်း15ဦးထိရှိပါတယ်။ဝိုင်းမုံမြို့နယ်မှာမဲယုံစောင့်ကြည့်ရေးအဖွဲ့ကဦးသိန်းသေးဆိုသူကိုရက်ကြီးကော်မရှင်ကနေတရားစွဲဆိုထားတယ်လို့သိရပါတယ်။ဒီသတင်းကိုတော့အကျင့်နဲ့ခရစ်စတိုဖာတင်ဆက်ပေးမှာပါ။အော်တိုဘာလ30ရက်နေ့မနက်မဲယုံစောင့်ကြည့်တဲ့ကိုယ်စားလှယ်အဖွဲ့ကဦးသိန်းသေးကိုရက်ကျေးကော်မရှင်ကနေတရားစွဲဆိုထားတယ်လို့သိရပါတယ်။ဝိုင်းမုံမြို့နယ်အမှတ်၄ရပ်ကွက်ရက်ကျေးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးမှာကျိုးတင်မဲပုံးအပေါဝကိုပိတ်ထားတဲ့တိတ်အကြီးကိုဖွင့်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမဲယုံစောင့်ကြည့်တဲ့ကိုယ်စားလှယ်ကိုရက်ကျေးကော်မရှင်ကနေတရားစွဲဆိုထားတယ်လို့သိရပါတယ်။အသက်60နှစ်အသက်ကျိုးတင်စန္ဒမဲမဲပုံးကို29ရက်နေ့ညနေမှာရက်ကျေးကော်မရှင်အဖွဲ့နဲ့ပါတီအသီးသီးကမဲယုံစောင့်ကြည့်အဖွဲ့တွေသဘောတူညီချက်အရစန္ဒမဲထည့်ထားတဲ့မဲပုံးအပေါဝကိုတိတ်အကြီးနဲ့ပိတ်ပြီး30ရက်နေ့မနက်ပိုင်း9နာရီအချိန်လူဆောင်ရင်ဖွင့်ဖို့သဘောတူညီထားတာကို NLD မဲယုံစောင့်ကြည့်တဲ့ကိုယ်စားလှယ်ဦးသိန်းသေးကနေအော်တိုဘာလ30ရက်နေ့မနက်6နာရီခွဲအချိန်မှာမိမိသဘောအရသိခွာပြီးဖွင့်လိုက်တာကြောင့်ရက်ကျေးကော်မရှင်ကနေလွတ်တော်ဆိုင်ရာဥပဒေပုံမှန်59/5နဲ့တိုင်တက်မှုဖွင့်ထားတာဖြစ်တယ်လို့ဝိုင်းမုံမြို့နယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးကြည်ထွန်းကအခုလိုပြောပါတယ်သက်ဆိုင်ရာပါတီကကိုယ်စားလှယ်ပေါ့နော်ကိုယ်စားလှယ်ဖြစ်သူနဲ့တခြားပါတီကစောင့်ကြည့်ရကိုယ်စားလှယ်ဖြစ်သူတွေအတူတူပေါ့နော်ကော်မရှင်ရက်ကျေးကော်မရှင်နဲ့သဘောတူညီချက်ရယူကြတယ်အဲဒီမဲဘုံကစစ်ဆက်တယ်အထက်ရောက်သွားပြီအဲဒီမဲဘုံကိုသူများလာမထက်အောင်အနောက်ဆက်မထက်အောင်အဲဒီမဲဘုံရဲ့အပေါ်အပေါက်မဲလက်မှတ်ခဲ့တဲ့အပေါ်အပေါက်လေးကိုတိတ်နဲ့တိတ်အချီနဲ့ပိတ်မယ်ပြီးရင်အဲ့ဒါကိုနောက်နေ့30ရက်နေ့မနက်9နာရီမှာအခုလိုပိတ်တဲ့လူတွေစုံရပေါ့နော်ရက်ကျေးကော်မရှင်ရောစောင့်ကြည့်အဖွဲ့တွေရောစုံရမှာဖွင့်မယ်လို့သူတို့ကဆိုချိန်ထားကြတယ်အဲ့ဒီအချိန်မှာဘာဖြစ်သွားလဲဆိုတော့ तू ကမင်းရသဘောတူညီချက်ကတ်ထားတဲ့ဟာကိုသူကသူခွာလိုက်ခွာပြီးတော့မှ तू ကပြန်ထွက်သွားတဲ့အချိန်ကျတော့ရုံးချင်းမှရှိတဲ့ရက်ကျေးကော်မရှင်ကိုငါဈေးသွားစရာရှိလို့မင်းရကတ်ထားတဲ့တိတ်ကိုငါခွာသွားပြီငါပြန်ရင်မမီမှဆိုးလို့ဆိုပြောပြီးထွက်သွားတာခုလည်းတိတိချင်းပဲတရားကိုအချင်းများလာတဲ့အတွက်ချိန်ပိတ်ထားလိုက်တယ်သူတို့ကြတော့သူတို့ကအရေးယူပေးဖို့ပဲပြောတဲ့အတွက်တက်ဆိုင်ရာရက်ကျေးရနေရောဦးလေးတို့တော်တော်ဆိုင်ရာဥပဒေပုံမှန်59ငါနဲ့မဲအတုံးကျူစဲမဲဘုံပေါ့အတုံးကျူစဲမဲဘုံကိုခွင့်အာဏာမရှိဘဲတော့ဖွင့်တယ်ပေါ့နော်အဲ့ဒီပုံစံလေးနဲ့အရေးယူထားတယ်အော်တိုဘလာ30ရက်နေ့မှာမြင့်မြင့်အနေနဲ့ဈေးတောက်ရမှာဖြစ်တာကြောင့်မင်းယုံကိုအစောရောက်လာပြီးမေးဘုံအပေါဝါကိုပိတ်ထားတဲ့တိတ်ကိုခွာခဲ့တာဖြစ်တယ်လို့တရားစွဲဆိုခံတမ်းရတော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမင်းယုံစောင့်ကြည့်ကိုယ်စားလှယ်ဦးသိန်းသေးကအခုလိုရှင်းပြပါတယ်မဲဘုံပိတ်တဲ့အားလေးတိတ်ကလေးကိုခွာပြီးတော့ကျွန်တော်မြင်မှပြည့်လို့ကျွန်တော်ဈေးသွားလိုက်တာကျွန်တော်ကတော့လို့နေ့လည်မှလာလဲမယ်လို့ခုနပြောသလိုပေါ့ကွာဟိုနေ့လည်စံတိုင်းဘက်စံတိုင်းမှကျွန်တော်လမ်းတိုင်းမှာဆိုတော့ကျွန်တော်တင်ပို့ခဲ့ပါတယ်အဲ့ဒီတော့ကကျွန်တော်တို့ကိုစံတိုင်းဘက်ကျကျွန်တော်လူသွားလဲတယ်လူသွားလဲတဲ့အခါကျတော့အဲ့ဒီ6:45မိနစ်ခွာတယ်ဆိုတော့ကိုစားထည့်တဲ့ကောင်လေးကဘသူခွာတာလဲဦးသိန်းလေးခွာတာလို့ပြောလိုက်တယ်ဟုတ်တယ်ကျွန်တော်ခွာတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ဘက်ကဒီတိတ်ကလေးခွာတဲ့အဖြစ်ကတော့ကျွန်တော်မှာ
ကျွန်တော်ရှိတယ်လို့ယူဆပါတယ်နိုင်ငံတော်ကပေးတဲ့ပြည်ကျွန်တော်ကဝန်ခံမှုအရာနဲ့ပဲကျွန်တော်ပါတီအတွက်လည်းနော်ကျွန်တော်ကဘလို့ပဲဖြစ်ဖြစ်ပါတီအတွက်တော့လုံဆန်တာကိုမတော်တဆမားတဲ့အလုပ်ဒီပါတီပုံရိပ်တော်မညှို့ငယ်စေချင်ဘူးကျွန်တော်ကိုပြစ်ဒဏ်ပေးမယ်ဆိုကြကြပြတာကျွန်တော်ဝန်ခံမယ်ပါတီအတွက်လည်းအားလုံးဝန်ခံမယ်နော်ငွေတော်ဖြစ်စေထောင်တော်ဖြစ်စေနော်ရတယ် အဲ့ဒီမေးပုံးဟာအော်တိုဘာလ29ရက်နေ့ကြိုတင်မဲဆူဆူပေါင်း83မဲနဲ့30ရက်နေ့မနက်ပိုင်းကြိုတင်မဲ33တွေကိုထည့်ထားတာဖြစ်ပြီးမေးပုံးကိစ္စနဲ့ပတ်သက်ပြီးအချင်းများလာတယ်ရှိလာတာကြောင့်မေးပုံးကိုချိတ်ပိတ်သိမ်းဆီးထားလိုက်ပြီးပါတီအသီးသီးကနေတဘောတူညီချက်အရနဝင်ဘာလ10ရက်နေ့မဲယုံလွဲပြောင်းချင်းရေတွက်ဖို့စီစဉ်ထားတယ်လို့ဝိုင်းမော်မြို့နယ်ရွေးကောက်ပွဲကော်မရှင်ကနေသိရပါတယ် ဖက်ကမြို့နယ်မော်စီစာကျွေးရမှာရှိတဲ့စစ်ဆောင်စခန်းကပြည်သူတွေမေးပွဲခွင့်ဆောင်ရမယ့်အခြေအနေနဲ့ကြုံတွေ့နေရပါတယ်။သတင်းအပြည့်စုံကိုတော့နူးနူးချာတင်ဆက်ပေးမှာပါ။ ဖက်ကမြို့နယ်မော်စီစာစစ်ဆောင်စခန်းမှာနေထိုင်တဲ့စစ်ဆောင်ပြည်သူ95ဦးဟာမေးပေးခွင့်ဆုံးရှုံးရမယ့်အခြေအနေနဲ့ကြုံတွေ့နေရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ10ရက်နေ့မှာစန္ဒမေးပေးနိုင်ဖို့အတွက်ပုံစံတုံးနဲ့ရှောက်ထားခဲ့ပေမဲ့မေးစင်းမှမပါခဲ့တာကြောင့်စိတ်မကောင်းဖြစ်မိတယ်လို့မော်စီစာစစ်ဆောင်စခန်ကာကွယ်ဆောင်ရှောက်ရေးတာဝန်ခံဦးအန်ရောင်လာတွေကဆိုပါတယ် ဒါကတော့ဆရာမဒီလိုပါကျွန်တော်တို့ကအစားကဒီအကမ်းမြင့်မှာတော့ဒီစတေအဲခုနဲ့တော့တုံးနဲ့လုပ်ထားတယ်ဆိုတော့ကျွန်တော်တို့ကဒီမှာအဖြစ်နိုင်ရင်တော့ကျွန်တော်တို့ကဒီမှာဂျူတီမဲတုံးထည့်ချင်တာဟုတ်တယ်ဒါမဲ့အခုကအဲ့ဒီဂျူတီမဲလည်းမဖြစ်နိုင်ဘူးဆိုတော့လည်းကျွန်တော်တို့လည်းရှိရနေမှာတော့ကျွန်တော်တို့အားလုံးမေးထည့်စေချင်တာပေါ့ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းအားလုံးဒီမှ
ဖြစ်နေတာမော်စီစာချေရွာကနေလုံခင်းအုတ်ချုပ်ရည်မှုယုံတို့စစ်ချောင်းတွေရဲ့အမည်စင်းတွေကိုအော်တိုဘာလ14ရက်နေ့ကတင်ပေးခဲ့တယ်လို့မော်စီစာချေရွာတာဝန်ခံဦးသိန်းစောဝန်ကပြောပါတယ်အဲ့ဒါကဘယ်လိုဖြစ်တယ်လဲမသိဘူးခင်ဗျာကျွန်တော်တို့ဒီကတော့အုတ်ချုပ်ရည်ရနေပြီးတော့မှကျွန်တော်တို့ကတော့လုံခင်းလက်အုပ်ခံဖြစ်တာလေကျွန်တော်တို့အဲ့ဒါအခြေအနေတွေကိုအကုန်လုံးကောက်တယ်ကောက်ပြီးတော့မှကျွန်တော်တို့လုံခင်းအုတ်ချုပ်ရည်ကိုကျွန်တော်တို့ပြန်တင်ပေးရတယ်အဲ့လိုပြန်တင်ပေးရတဲ့အခါကျတော့သူတို့လုံခင်းအုတ်ချုပ်ရည်ရတင်တဲ့ဥစ္စာကိုကော်မရှင်ကပြန်ပြီးတော့မချပေးတာလားဘယ်လိုလဲတော့မသိဘူးဗျာအဲ့ဒါမေးပေးမယ့်အချိန်နဲ့အရန်နီးကမှသာလာရောက်ပြောတာဖြစ်တဲ့အတွက်မေးပေးခွင့်ဆုံးရှုံးမယ့်အနေထားမှာဖြစ်နေတယ်လို့လုံခင်းကျေးရွာကော်မရှင်အဖွဲ့ခွဲရုံးအတွင်းမှဦးကျော်သူရဆိုပါတယ်ကျွန်တော်တို့လည်းအဲ့ဒါကိုမှမလေးကတော့အမှဒီလွတ်တော်ကိုယ်စားလှယ်ကနော်သူတို့မဲတွေဖြောက်ထားတဲ့အထက်မှာမပါလာဘူးလို့ပြောလို့ကျွန်တော်တို့ဒီဟိုအနေနဲ့တိုက်စစ်ပြီးကြီးတယ်ဗျကျွန်တော်တို့ရဲ့ဒီလက်ခံနေနဲ့ဟိုပုံစံ3ရက်ဟိုကျွန်တော်တို့ဒီမှာရုံးမာတွေတော့လက်ခံနေရှိတယ်အချုပ်တွေကတော့ကျွန်တော်တို့အချုပ်တွေတော့ရုံးနဲ့ရုံးဆက်လက်တင်ပေးတယ်တင်ပေးရင်းနဲ့ဟိုမပါလာတဲ့ဟာတွေကတော့ကျွန်တော်တို့အဲ့ဒီတဏျာတည်းမဟုတ်ဘူးဖြစ်နေတယ်ကျွန်တော်တို့ဟွာတွေပေါ့ဗျာကျွန်တော်တို့ဒီလုံခင်းအပိုင်းမှာဆိုတော့တော်တော်များများပေါ့နော်အဲ့လိုဟာလေးကြံခဲ့တာတွေရောရှိတယ်ကွန်ပျူတာရဲ့အဲ့ဒါအပိုင်းတွေတော့ဖြစ်ဖို့တော့များတယ်မော်စီစာစစ်ဆောင်ပီတူတွေရဲ့ပုံစံ၃နဲ့ရှောက်ထားတဲ့စီးရင်တွေမြို့နယ်ကော်မရှင်ရုံးကိုရောက်လာတာမရှိဘူးလို့လည်းဖက်ကတ်မြို့နယ်ရွေးကောက်ပွဲကော်မရှင်အသွင်းရင်မူဦးအောင်ကျော်သူကရှင်းပြပါတယ်ဒီတဘောတရားတော့လေနော်ဒီပုံစံ3 6ထားရတယ်ဗောနော်6ထားရဲဆိုရင်လေသူကအချိန်အကန့်တရှိရလေနော်အဲနံပါတ်1ကတော့သူ6ထားတဲ့ဟာဒီကျွန်တော်တို့ဒီမြို့နယ်ရုံးကိုရောက်လာတဲ့အနေအထားဆိုတော့ဒါကျွန်တော်တို့လည်းဒီရှိသမျှတော်တော်များများပြန်လဲသိစီပြီးတော့ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့အပိုင်းတွေရှိဗောနော်ဒါပေမဲ့အနေချင်းတော့ကြာနိုင်တယ်ဗောဒါပေမဲ့တို့လက်ရှိအချိန်မှာတော့တို့ဒီမှာတော့တို့တင်ပြရတဲ့ဆောင်ရွက်စာရနိုင်လည်းမသိရဘူးဗောနော်နောက်တစ်ခါကျတော့ဒီအခုအချိန်မှာဗောနော်ဘယ်လိုပဲကြံကြံကျွန်တော်ကဒီအတိုင်းတာမှာကျတော့အမေစင်းလည်းပိတ်သွားပြီဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ကကြိုတင်ပြီးတော့မှ၂ရက်၃ရက်လောက်ကကြိုတင်ပြီးတော့ကျွန်တော်အကြောင်းကြားလာတယ်ဆိုတော့ကျွန်တော်ဒါဆောင်ရွက်ပေးလို့ရအောင်မယ်လေနော်ကိုကကျွန်တော်မနေ့ပြန်တစ်ပတ်ခါပဲမဲပြီးတော့မဲ့အချိန်နေမှာလာပြီးတော့အကြံခဲ့တယ်ဆိုတော့အတိုင်းတာပြောလာတဲ့အတိုင်းတာမှာကျွန်တော်ကျတော့ဒီဟာကိုထည့်သွင်းဆောင်ရွက်ပေးလို့ကျတော့အဆင်မပြေတော့ဘူးလေနော်အဲ့လိုမျိုးတွေတော့ရှိပါတယ်လို့ဖက်ကမြို့နေမှာစန္ဒမေးပေးခွင့်ရှိသူစုစုပေါင်း2သိန်းနီးပါးရှိနေပါတယ်ကျွန်မနူးနူးကြပါမဲဆွေစီယုံရဲ့နောက်ဆုံးနေ့မှာကချင်ပြည်နယ်ပြည်သူ့ပါတီအနေနဲ့အမိုက်ကောက်တာနဲ့ပါတီကြော်ညာဆိုင်ပုတ်ဖြုတ်သိမ်းတာတွေပြုလုပ်ခဲ့ပါတယ်ခရစ်စတိုဖာတင်ဆက်ပေးမှာပါမဲဆွေစီယုံရဲ့နောက်ဆုံးနေ့ဖြစ်တဲ့ဒီကနေ့နိုဝင်ဘာလ6ရက်နေ့မှာကချင်ပြည်နယ်ပြည်သူ့ပါတီ KSPP ပါတီဝင်တွေဟာမြจีนာမြို့အတွင်းဒေသဖွံ့ဖြိုးရေးအတွက်အမိုက်ကောက်တာတွေနဲ့ပါတီဆိုင်ပုတ်ဖြုတ်သိမ်းတာတွေလုပ်ဆောင်ခဲ့ပါတယ်မြจีนာမြို့အတွင်းတာယာလာပါဖို့အတွက်နဲ့ပါတီရဲ့ရွေချက်မှာလည်းတဘာဝပဝင်းကျင်ထင်းထင်းရဲ့ခန္ဓာပါဝင်တဲ့အတွက်မဲဆွေစင်ယုံရဲ့ခရီးစဉ်နောက်ဆုံးတွင်မှာအမိုက်ကောက်တာရှင်ရဲ့လုပ်ဆောင်တာတွေကိုကချင်ပြည်နယ်ပြည်သူ့ပါတီလူငယ်တွေနဲ့အတူပြည်သူ့လူတော်ကိုယ်စားလှယ်အမျိုးသားလူတော်ကိုယ်စားလှယ်ပြည်နယ်လူတော်ကိုယ်စားလှယ်တွေစုပေါင်းပြီးလှုပ်ဆောင်ခဲ့တာဖြစ်တယ်လို့အမျိုးသားလူတော်ကိုယ်စားလှယ်တော်တွဲဘူးကအခုလိုပြောပါတယ်ဒီရွေချက်ကတော့ကျမတို့ပါတီရဲ့လှုပ်ရှားမှုဒါနောက်ဆုံးနေ့လှုပ်ရှားမှုအနေနဲ့ဖြစ်တယ်လို့
저마루 파티의 유회체마레 타바와 파원진 탱탱이 소래 간다 빠바레 에리 마 디 간다 아테송 롱간리 보 노 아테송 롱간리 사롭데 비로시엔 루녜리 네레 저마루 딜로 렛뚜에 롭친 아피 딜로 저마루 탱녜레 알롭고 롭친 아피 나우칸라마 저마루 나우카마 보 노 롱간 찌찌레 롭레 아오미엔무 시보 어뜨 저마루 롱간 아테야 니 사마 아찌찌마 아오미엔 ဟုတ်အတွက်လည်းဖြစ်ပါတယ်အမိုက်ကောက်တာအပြင်အမိုက်သိန်းတယ်ပေါ့နော်ပြီးလို့ရှိရင်ကျမတို့ဒီနေ့နောက်ဆုံးနေ့ဖြစ်တဲ့အတွက်ကျမတို့ထောင်ထားတဲ့စိုင်းပုတ်တွေနော်စိုင်းပုတ်အကြီးတွေစိုင်းပုတ်အသေးတွေရက်ွက်တိုင်းမှာရွာတိုင်းမှာထောင်ထားတဲ့စိုင်းပုတ်တွေလည်းကျမတို့လူငယ်တွေအုပ်စုခွဲပြီးမှစိုင်းပုတ်တွေလိုက်သိမ်းပါတယ်ရှင့်ကချင်ပြည်နယ်ပြည်သူပါတီဟာကချင်ပြည်နယ်အတွင်
ဒီနေ့ကတော့ဒီရွေးကောက်ပွဲအကြောင်းအရာတွေနဲ့ရွေးကောက်ပွဲဥပဒေဆိုင်ရာပြည်မှုပြည်ထောင်စုအကြောင်းကိုအခုလိုပဲတင်ဆက်ပေးလိုက်ပါစေ လာမယ့်နိုဝင်ဘာလ10ရက်နေ့တနင်္ဂနွေနေ့မှာကျင်းပရောမယ့်အထွေထွေရွေးကောက်ပွဲမှာမိစ္ဆာနာရှင်ပြည်သူတွေအနေနဲ့တည်တည်နဲ့ရွေးကောက်ပွဲဆိုင်ရာအချက်လက်တွေကိုပြောပြပေးချင်ပါတယ်ပြည်သူတွေအနေနဲ့မင်းရုံအတွင်းကိုမနှက်ချောင်းနိုင်ရနေညနေ၄နာရီအတွင်းတွားရောက်မေးပေးနိုင်ပြီးမိမိကြိုက်တဲ့တရားကိုယ်စားလှယ်ရဲ့တစိမ့်အမှတ်သားပါတဲ့ဘေးကွက်လက်မှာတစိမ့်သုံးနေပြီးစန္ဒပြုရမှာဖြစ်
long to Udo Sandabu Tabi, to the other Zaydon Aya Eco Quatu, a Nesonga Quati, a Chakuzle long to Uy, a Quaporo, Jayo Nirome, Payme Amata Putarome, Payme Asun Temparome, Kuzle long to Ua Sandabu Tarome, Loma Sandama Putarome, Kuzle long to Uta Puy Sandabu Tarome, Mayo Mulama Parome, Sopi Nirome, Kailome.ကိုစလေလောင်း၏ပါတီအမတ်တစိတ်ပေါ်တွင်ရိုင်းနှက်ထားရောမဲတစိတ်သုံး၏အကွက်ကိုကွက်တွင်အနည်းဆုံး၅ကွက်တီကိုစလေလောင်းတူဦး၏အကွက်တွင်သာချရောက်တော်မဲတစိတ်သုံးတစ်ချိန်နှင့်အထက်ရိုင်းနှက်ထားတော်လဲကိုစလေလောင်းတူဦးကိုသာစံသာပြူထားရောမဲကိုစလေလောင်း၏အမိပေါ်တွင်ရိုင်းနှက်စံသာပြူထားရောမဲကိုစလေလောင်းတူဦးကိုသာစံသာပြူထားကြောင်းထင်ရှားသည်မဲတစိတ်သုံးတီပြောင်းပြန်ပေးတိုက်ဖြစ်နေတော်လဲကိုစလေလောင
ยุคกับเวทีที่ท่าเต้นเนี่ยเป็นมุกพิจารณาเราโกเซลังตัวอู้อู้ก็ไม่เปย์ยันโดมาโฮไม่มาเปย์ยันโดมาโฮมีตัวไม่เปย์ยันไต่ตุนเชนตัวสองเชนตัวยุคกับเวสัญญาอุบลีปงมาชาวสัตย์อายาท่านตันเนี่ยดังวิตเต้ยุคกับเวเนตีไม่ยอมเนี่ยใกล้ง่ายอ่ะตัวอันตันเชสัญญาตรงอยู่อันเอาเชปีเจไม่ยอมตัวมาพ่อยมายาดอกมุกพิจารณาตัวยุคกับเวสัญญาอุบลีปงมาชาวสัตย์ตรงอายาท่านตันเนี่ยดังวิตเต้ ดูตัวอู้อีไม่ไปคุยอายุขันคุยงูมาเจนเสียงเชิงเช่าเช่นมือเราอ้อสะตรงเช่นและไปเช่นและอยู่เช่นตัวยุคกับเวสัญญาอุบลีอายาท่านนั้นตั้งเนี่ยงูดันตัดเต้ยุคกับมูสัญญาคุยยิ้มยาโก้และไปและอยู่นี่เพียรยาอยู่เช่นตัวยุคกับเวสัญญาอุบลีปงมังอาเซชิกาจีอายาท่านนั้นตั้งเนี่ยงูดันตัดเต้ยุคกับมูสัญญาคุยยิ้มโก้และสวมเจนตรงเสียงเชิงเช่าเช่นตัวยุคกับเวสัญญาอุบลีปงมังอาเซชิอายาท่านนั้นตั้งเนี่ยงูดันตัดเต้ ปารายอาจารย์พยายามมีปีอย่างมีปีอย่างหอบยาสีย้อมเช่นตัวยุคกับเวสัญญาอุบลีปงมาคนนั้นสั่งอาญาท่านนั้นตั้งเนี่ยงูดันตัดเต้สนามเมลามาตัวมาหกจุดเต็มเมลามาโกมาตมารอนี้เปียอาชาตัวอาปีเช่นตัวยุคกับเวสัญญาอุบลีปงมาชาวเสียยาท่านนั้นตั้งเนี่ยงูดันตัดเต้ ตัวบ้ายาวสองยุ้ยโจเต็มเมตัวมาโฮไม่ละมากูเท่าอยู่เช่นไม่ไปเช่นตัวยุคกับเวสัญญาอุบลีปงมางาสะโกซากวยยาท่านนั้นตั้งเนี่ยงูดันตัดเต้ยุคกับเวเนตัวไม่ไปคุ้นชิดตัวอู้อู้อาไม่มาปีนายาเนาเชื่อเช่นตัวยุคกับเวสัญญาอุบลีปงมาชาวเสียยาท่านนั้นตั้งเนี่ยงูดันตัดเต้สาดิพิษตั้งมาทาวาเร อคุณทันสับปีนี้ได้ทีวีนิวส์สิสิงโอมีช่องทางเดินทางในเฟซบุ๊กเพจการในทั่วโลกนี้เรียบเพียงยูทูบช่องทางการเล่าเรื่องย่อจิ๋วในนับเพียงโลกสับสกัดโลกท้าบุ๋มไม่บานเองก็สิบปีนี้ก็ไม่ได้ดีนับแต่เด็ดดีหน่วยเพียงนอกสงยาเดินอัจฉริยะด้วยก็ตั้งในลานิการนี้ต้องจานนี้ที่ยาชินนายใจมาเต้นสับปีนี้นับเพียงโลกสองมิวนาสิบบุ๊กไปขอไล่บ้าเสียในงานตัวในงานตาอารมณ์ก็ยกขาปองงานในคิวเวจ้าบ้าเสีย